ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာတွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Kylian Mbappe ရဲ့မိခင်ဖြစ်သူကတော့ Paris Saint-Germain အသင်းကသူ့သားအတွက်ကြံနေတဲ့လောကလားစာအကျွေးတွေအားလုံးကိုရဖို့အတွက်ဥပဒေကြောင်းအရရင်ဆိုင်သွားမှာဖြစ်ကြောင်းဆိုလိုက်တယ် Mbappe ရဲ့မိခင်ဖြစ်သူ Lamari က PSG အသင်းနေနဲ့သူ့သားအတွက်ပေးရမယ်ယူရိုတန်း100ချော်ကိုပေးဖို့တရားရုံးမှာစပြီးတော့အမှုဖွင့်သွားဖို့ပြင်ဆင်နေပြီဖြစ်ကြောင်းသူတို့ဘက်ကထုတ်ပြန်ကြေညာလိုက်ပါတယ်အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့နီးပြရာတို့အတွက်စောင့်ကိနေရမှာအစားထိုးဖို့နီးပြသစ်တွေတောက်လျှောက်ရှာဖွေနေသည့်တိုင်အောင်ဖက်ဂွာဒီယိုလာကိုသူတို့စောင့်သွားမယ်လို့ဆိုလိုက်တယ်Independence ရဲ့အဆိုအရဖက်ဂွာဒီယိုလာကိုအင်္ဂလန်ဘောလုံးဖွဲ့ချုပ်ကသူစာချုပ်တက်တန်းကုံဆုံးမဲ့2025အထိစောင့်ပြီးတော့ဂွာဒီယိုလာကိုနီးပြတိခံဖို့သူတို့ဘက်ကအစွမ်းကုန်ကြိုးပမ်းသွားမှာဖြစ်တယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်။တစ်ဖက်မှာတော့ Hakimi ကဥရောပကလပ်တွေစိတ်ဝင်စားနေတဲ့ Real Madrid ကစိတ်ဝင်စားနေသည့်တိုင်အောင်သူ့အနေနဲ့ Paris မှာစတင်ဖို့ဆုံးဖြတ်ခဲ့တာပါ။ Hakimi က Real Madrid ကစားမဟောင်းဖြစ်တဲ့ RMC Report ရဲ့အဆိုအရမက်ထရစ်ကသူတို့ရဲ့ညာနောက်ခံလူဒန်နီကာဗာနီယာမှာရေရှည်အစားထိုးခြင်းပေမဲ့ဟာကီမီကပြည့်ရှည်တဲ့တတ်တန်းတိုးဖို့ဆုံးဖြတ်ထားတယ်လို့ဆိုပါတယ်ရီယယ်မက်ထရစ်အသင်းနေနဲ့လက်ရှိမှာအန်ထရစ်ကိုသူတို့ဘက်ကလာမယ့်ရာသီမှာအခွင့်အရေးပေးသွားမှာဖြစ်ကြောင်းဆိုလိုက်တယ်အထူးသဖြင့်နီးပြကာလိုအန်ချယ်လော့တီကခီလန်အမ်ပါပေရောက်လာသည့်တိုင်အောင်ရူဒရီကိုဗီနီရှန်နဲ့အန်ထရစ်တို့၄ယောက်စလုံးတွက်လုံလောက်တဲ့ပွဲထွက်ခွင့်အတိုင်းအတာရမှာဖြစ်လို့အန်ထရစ်အနေနဲ့အခွင့်အရေးရရှိဖို့တေချာလေးအကြောင်းဆိုထားပါတယ်ရယ်မက်ဒရစ်အသင်းအနေနဲ့အဖွန်ဆိုဒေးဗီရဲ့အခြေအနေကိုလေးလာနေစေဖြစ်ပေမဲ့ဗိုလ်နောက်ခံလူတယောက်ကိုတော့ဒီဈေးကွက်မှာခေါ်ဖို့ပြင်ဆင်လျက်ရှိတယ်အထူးသဖြင့်နာချိုဖာနန်ဒက်စ်ကအသင်းကထွက်သွားသည့်တိုင်အောင်သူတို့အနေနဲ့နာချိုနေရာမှာအစားထိုးမဲ့စန်တာဘက်ကိုခေါ်မှာဖြစ်ကြောင်းနဲ့ကလပ်ဘက်ကအခုလောလောဆယ်မှာဝိုင်းရင်ကွင်းလဲလူလူကာမိုဒရစ်နဲ့လူကတ်စ်ဗက်စကတိုကို2025ထိတနစ်စီသက်တမ်းထပ်တိုးလိုက်ပြီးဖြစ်ပါတယ်ဘာဆိုနာကအခုလောလောဆယ်မှာဒန်နီအော်မိုနဲ့အီဂိုဝီလျံတို့နှစ်ယောက်စလုံးကိုခေါ်နိုင်ဖို့အသေးအံကြိုးပမ်းလျက်ရှိတယ်စပိန်မီဒီယာရဲ့ဖော်ပြချက်အရရောဂျေရယ်ရိုမဲရိုရဲ့ဖော်ပြချက်အရဘာဆိုနာကနီကိုဝီလျံရဲ့ရောဂျီစာချုပ်ကိုပေးဖို့စတင်ပြင်ဆင်နေပြီးတော့ဒန်နီအော်မိုကလည်းတန်90တန်နဲ့ရောဂျီစာချုပ်ရှိတဲ့အတွက်ဒီစားမနှစ်ယောက်စလုံးကိုသူတို့ဘက်ကမကြမီခေါ်နိုင်ဖို့နီလန်ကောင်းတွေကိုရှာဖွေထားပြီးတော့စတင်ဆွေးနွေးနေကြောင်းဆိုပါတယ်ဘာဆိုနာအသင်းကလမင်ယမားရဲ့ကွန်ထရက်ကိုတက်တန်းထပ်တိုးဖို့လုပ်နေပါတယ်2026မှာစာချုပ်တက်တန်းကုန်မဲ့ဒီလူငယ်ကစားမလေးကို Paris Saint-Germain ကယူရိုတန်း250ထိပေးကမ်းလှမ်းခဲ့တာရှိသည့်တိုင်အောင်လမင်ယမားဟာကလပ်သင်းရဲ့အတန်ဖိုးရှိဆုံးအရေးပါဆုံးကစားမတစ်ယောက်ဖြစ်တဲ့အတွက်လုံးဝရောင်းချဖို့အစီအစဉ်မရှိဘဲသူ့ပေါ်ကမ်းလှမ်းလာတဲ့ကမ်းလှမ်းမှုတွေအားလုံးကိုပယ်ချသွားမယ်လို့ဆိုလိုက်ပါတယ်Juventus ကကွင်းလေကစားမ Adrian Rabiot ကကလပ်သင်းကထွက်ခွာပါပြီ။ကာလရှည်ကြကစားနေတဲ့ City ထိပ်သီးကလပ် Juventus ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားတဲ့ Rabiot ကိုဥရောပကလပ်တွေနဲ့ Premier League ကလပ်တွေကခေါ်ဖို့ကြိုးပမ်းနေတာပါ။ AC Milan အသင်းရဲ့အကြံပေးဖြစ်ဆောင်ရွက်နေတဲ့ဝိုင်းရင်တိုက်စစ်မှုဟောင်းကြီး Zlatan Ibrahimovic ရဲ့သားဖြစ်သူ Maximilian Ibrahimovic ဟာလက်ရှိမှာတော့ AC Milan အသင်းနဲ့တူ professional စာချုပ်ချုပ်ဆိုခဲ့ကြောင်းထုတ်ပြန်ကြေညာလိုက်ပါတယ်စီရီအမှာကစားမတွေတယောက်ပြီးတယောက်ခေါ်နေပြီးတော့တန်တက်လာတဲ့ကိုမိုအသင်းကလက်ရှိမှာ42နှစ်အရွယ်ရှိတဲ့ Liverpool ရဲ့ Goodma Hall ဖက်ပေရီနာကိုခေါ်လိုက်ပါတယ် Villarreal အသင်းမှာကစားနေတဲ့ဖက်ပေရီနာကိုကိုမိုအသင်းကတနစ်စာချုပ်နဲ့ခေါ်ယူခဲ့တာလည်းဖြစ်တယ် Arsenal အသင်းအနေနဲ့တိုက်စစ်မှု option ကိုတောက်လျှောက်ကြည့်နေသက်ဖြစ်ပါတယ်လက်ရှိမှာတော့ Portuguese media တွေရဲ့အဆိုအရ Arsenal ဟာ Sporting Lisbon ရဲ့တိုက်စစ်မှု Victor Jokeres ကိုတောက်လျှောက်လေးလာနေစေဖြစ်လို့သူကိုတန်း80အထိပေးဖို့အသိရှိနေတယ်လို့ပေါ်တူဂီမီဒီယာတွေကဖော်ပြလျက်ရှိတယ်မီကဲအာတီတာကတော့ကလပ်သင်းအနေနဲ့ကွင်းလယ်ကစားမတစ်ယောက်ကိုခေါ်ယူဖို့ပြင်ဆင်နေတဲ့အချိန်မှာမီကဲမရီနိုအပါဝင် Adrian Rabiot ရဲ့အခြေအနေကိုလည်းလေ့လာနေစေဖြစ်တယ် Rabiot ကိုအလွတ်နဲ့ရနိုင်တဲ့အတွက် Arsenal က Thomas Partey နေရာမှာအစားထိုးဖို့ရည်ရွယ်ထားသလိုဒီကစားမကလည်း Premier League ကိုပြောင်းချင်တဲ့အတွက် Arsenal ကတော့သူတို့ရဲ့ option ထဲမှာထည့်သွင်းထားတာပါ Arsenal အသင်းအနေနဲ့ရက်ကော့ Kivior ကိုလည်းရောင်းထုတ်ဖို့ပြင်ဆင်နေပြီးတော့ဇင်ချန်ကိုကိုဆက်ထိန်သွားပွဲရှိတယ်လက်ရှိမှာကလပ်ဘက်က Tavares ကိုထွက်ခွာခွင့်ပေးပြီးနောက်ရော့ကော့ Kivior နဲ့ Kieran Tierney နှစ်ယောက်ကိုရောင်းချမှာဖြစ်ပြီးတော့ဇင်ချန်ကိုက Julian Timber နဲ့အတူအသင်းမှာဆက်ရှိဖို့သူတို့ဘက်ကပြင်ဆင်ထားတာလည်းဖြစ်တယ် Chelsea အသင်းကအခုလောလောဆယ်မှာ Antonio Fernandes နဲ့ပတ်သက်လို့စုံစမ်းစစ်ဆေးမှုတွေပြုလုပ်နေတဲ့အချိန်အခက်အခဲတွေကြားကနေဖိအားတွေရင်ဆိုင်နေရတဲ့ Antonio Fernandes ဘက်ကနေ Nicolas Jackson ကရက်တီခဲ့ပြီးတော့သူ့ရဲ့အသင်းပေါ်ဘက်ကိုထောက်ခံမှုပြုလုပ်ခဲ့ကြောင်း
င်ဖော်ပြခဲ့တယ်ဂျက်ဆင်ကချက်စီအသင်းရဲ့အသင်းဘောအန်ဆိုဖနန်ဒက်စ်ကိုသူ့ဘက်ကရက်တီးပြီးတော့အန်ဆိုဖနန်ဒက်စ်ကိုဆပိုးပြုလုပ်ပေးထားလေဖြစ်တယ်ချက်စီသင်ကတော့အခုလောလောဆယ်မှာလူကာကူရဲ့အပြောင်းအရွှေ့ကိုအဆုံးသတ်ပြီးတာနဲ့နောက်ခံလူချာလိုပါခေါနာကလကာတို့ကိုရောင်းထုတ်ဖို့ပြင်ဆင်နေပါတယ်ချာလိုပါကိုကလပ်ဘက်ကတန်း30လောက်သတ်မှတ်ထားပြီးတော့လူကာကူကိုတန်း30လောက်ရဖို့မျှော်လင့်ထားတယ်လက်ရှိမှာတော့ချက်စီအနေနဲ့အယောင်းကိစ္စတွေကိုစတင်ကြိုးပမ်းနေစေဖြစ်တယ်ထော်တန်ဟော့စ်ဘာအပါဝင်အက်စတွန်ဗီလာနဲ့အေဗာတန်အပါဝင်ပရီးမီးယားလိဂ်ကလပ်တွေအားလုံးကခေါနာကလာကိုစိတ်ဝင်စားနေတာဖြစ်တဲ့အက်သလက်တီကိုမက်ဒရစ်ကလည်းခေါနာကလာကိုစိတ်ဝင်စားတဲ့အချိန်မှာအချက်စီးကတော့ဇာချုပ်တစ်နှစ်ပဲကျန်တဲ့သူတို့ကစားမကိုတန်း50လုံးဝရှော့သွားဖို့အစီအစဉ်မရှိကြောင်းဆိုပါတယ်မန်ချက်စတာစီးတီးကတကယ်လို့များဟူလီယန်အေဗာရက်စ်ကိုမဖြစ်မနေထွက်ခွာခွင့်ပေးရမယ်ရောင်းချရမယ်ဆိုရင်ယူရိုတန်း80အောက်လုံးဝစဉ်းစားသွားမှာမဟုတ်ကြောင်းဆိုလိုက်တယ်ဟူလီယန်အေဗာရက်စ်ကိုအက်သလက်တီကိုမက်ဒရစ်ကစိတ်ဝင်စားသလိုအခြားကလပ်တွေကလည်းစိတ်ဝင်စားတဲ့အချိန်မှာစီးတီးကပွဲကစားချိန်ပိုတောင်းထားတဲ့ Everest ကိုအနည်းဆုံးတန်း80ဈေးသတ်မှတ်ထားတာလည်းဖြစ်တယ်စီးတီးအနေနဲ့အခုလောလောဆယ်မှာ Sergio Gomez ကိုထွက်ခွာခွင့်ပေးထားတဲ့အချိန်မှာသူတို့ဘက်ကဘယ်နောက်ခံလူတစ်ယောက်ကိုခေါ်ဖို့လုပ်နေစေဖြစ်တယ် João Cancelo ကိုလည်းသူတို့ဘက်ကရောင်းဖို့ဆုံးဖြတ်ထားတယ် Juventus နဲ့ Barcelona နှစ်သင်းကခေါ်ဖို့ရှိတဲ့အချိန်မှာဘယ်နောက်ခံလူတစ်ယောက်ကိုတော့ Man City ကခေါ်ယူသွားဖို့စဉ်းစားထားပြီးတော့အဲ့ position ကိုလည်းကြည့်နေလဲရှိတယ်လို့ဖော်ပြထားပါတယ် Man United ကဟာရီမကွိုင်ယားကိုရောင်းထုတ်มาပါ Lenny Yoro ကိုခေါ်ယူခဲ့ပြီးနောက်မကွိုင်ယားကိုရောင်းထုတ်มาဖြစ်ပြီးတော့ West Ham United Everton နဲ့ Crystal Palace အပါအဝင်တစ်ဖက်မှာလည်း Fulham အသင်းတွေကလည်းသူ့ကိုစိတ်ဝင်စားပြီးတော့ United ကပေါင်25သန်းသတ်မှတ်ထားတာလည်းဖြစ်တယ် Manchester United အသင်းတွေနဲ့တကယ်လို့များ Erik ten Hag ရလက်တည်ဆိုပြီးထုတ်ပယ်ခဲ့မယ်ဆိုရင်တောင်မှ Gareth Southgate ကိုခေါ်ဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်တယ်သူတို့အနေနဲ့ Southgate အထက်စာရင်သူတို့ target ထားမဲ့သူက Thomas Tuchel သာဖြစ်ပြီးအခုလောလောဆယ်မှာတော့ Erik ten Hag အပေါ်ယုံကြည်မှုအပြည့်အဝရှိကြောင်းဆိုထားပါတယ် Man United က Lenny Yoro ကိုခေါ်ထားသည့်တိုင်အောင်ခံစစ်ပိုင်းက Jared Bradway နဲ့တစ်ဖက်က Matthias De Ligt ရဲ့အခြေအနေကိုလက်မလျှော့သေးပဲစောင့်ကြည့်နေစေဖြစ်တယ်လိုအပ်တဲ့ကစားသမားတွေခေါ်ပြီးသွားရင်တော့ဒီကစားသမားတွေတဲကခံစစ်မှုတယောက်လောက်တော့စဉ်းစားနေစေဖြစ်တယ်လို့ဆိုထားတယ် Manchester United ရဲ့နောက်ခံလူ1ပါစာကအနေနဲ့ West Ham United ကိုပြောင်းဖို့နှိစက်နေပြီးတော့ပေါင်15တန်းနဲ့သဘောတူညီမှုရနိုင်ပွဲရှိကြောင်း Football Insider ကဆိုထားပါတယ် Tottenham Hotspur အသင်းကအခုလောလောဆယ် Transfer Window မှာလက်ရှိမှာ Timo Werner တယောက်တည်းကိုခေါ်ယူထားတဲ့ Chelsea စပါအနေနဲ့ Giovanni Lo Celso ကိုရောင်းထုတ်ဖို့ပြင်ဆင်နေပါတယ် Lo Celso ကိုရောင်းထုတ်မယ် Olivier Skit ကိုရောင်းထုတ်ဖို့ပြတဲ့ Emerson Royal ရဲ့အပါဝင်စပါဘက်ကကစားမ၄-၅ယောက်လောက်ရောင်းထုတ်ဖို့ရှိပြီးတော့အပြောင်းရွှေ့ဈေးကွက်အသုံးစိတ်ကိုရှာသွားမှာဖြစ်ကြောင်းဆိုထားပါတယ်စပါအနေနဲ့တိုက်စစ်မှုတယောက်ကိုရှာဖွေနေစေဖြစ်တဲ့ဒီတိုင်အောင်လက်ရှိမှာတော့ Feyenoord အသင်းရဲ့တိုက်စစ်မှုစန်တီယာဂိုဟီမီနက်စ်ကိုလိုချင်နေစေဖြစ်တဲ့ Ivan Toney ကိုသူတို့ target ထားပေမဲ့ Brentford ကတန်း90အောင်မလျှော့တဲ့အတွက်သူတို့ကအခုလောလောဆယ်မှာတော့သူတို့အနေနဲ့ Mexican တိုက်စစ်မှု Feyenoord ရဲ့စန်တီယာဂိုဟီမီနက်စ်ဘက်ကိုချဉ်ကပ်လဲရှိတာပါ Trent Alexander-Arnold က Real Madrid ကသူ့ကိုစိတ်ဝင်စားလာတဲ့အတွက် Liverpool နဲ့တက်တန်းမတိုးဖို့စဉ်းစားလဲရှိကြောင်းDaily Express မှာဖော်ပြထားတဲ့စာချုပ်တစ်နှစ်ပဲကြံတဲ့ Trent ကို Liverpool က9နှစ်သက်တမ်းထပ်တိုးมาဖြစ်သည့်တိုင်အောင် Trent အနေနဲ့လာမယ့်ရာသီမှာ Madrid ကိုပြောင်းရွှေ့ခွင့်ရမလား Real Madrid ကဒီရာသီမှာသူ့ကိုမကန်လန်းပဲနောက်ရာသီမှာဆိုရင်တော့အလွတ်ပြောင်းနိုင်ဖို့စဉ်းစားရရှိပြီးတော့ Liverpool ရဲ့စာချုပ်ကိုငင်းပယ်သွားနိုင်ပွဲရှိကြောင်း Daily Express ကဖော်ပြထားတာလည်းဖြစ်တယ် Liverpool အသင်းကတော့အခုလောလောဆယ်မှာသူတို့အနေနဲ့အပြောင်းရွှေ့ဈေးကွက်ကိုတိတ်တဆိတ်နဲ့ပဲဆောင်ရွက်နေစေဖြစ်ပြီးတော့အသင်းရဲ့ CEO အသစ်ဖြစ်တဲ့ Michael Edward ကတော့မိပြလိုအပ်တဲ့ကစားသမားတွေကိုအချိန်မီခေါ်ယူပေးနိုင်ဖို့ယုံကြည်မှုအပြည့်အဝရှိကြောင်းဆိုထားပါတယ်။ Aston Villa အသင်းက Barcelona နဲ့အပြိုင်း Nico Williams ကိုခေါ်ဖို့ကြိုးပမ်းမှာဖြစ်ကြောင်းဆိုလိုက်တယ်။ Unai Emery ကလက်ရှိမှာနီကိုဝီလျံအပါဝင် Mikel Merino နဲ့ထိတ်တန်းကစားမ3လေးယောက်လောက်ကို Villa အတွက်ခေါ်ယူသွားမှာဖြစ်တယ်။ Douglas Luiz ကိုဆုံးရှုံးထားသည့်တိုင်အောင်တစ်ဖက်က Amadou Onana ကိုခေါ်ထားတယ်။တစ်ဖက်က Nico Williams နဲ့ Mikel Merino တို့2ယောက်ကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။ Everton အသင်းကတော့အခုလက်ရှိမှာ Pamies အသင်းရဲ့ကွင်းလယ်ကစားမ RichardReals ကိုစိတ်ဝင်စားလေးရှိတယ်။ Everton ကအဲ့ကစားမကိုယူရို15တန်းနဲ့တန်း30ကြာခေါ်ယူဖို့ကြိုးပမ်းနေပြီးတော့ဒီကစားမရဲ့အခြေအနေကိုတောက်လျှောက်လေ့လာနေလို့ Everton အသင်းအနေနဲ့အပြောင်းရွှေ့ဈေးကွက်မှာကစားသမားသေးရဖို့ကြိုးပမ်းနေစေဖြစ်ပါတယ်။တစ်ချိန်တည်းမှာပဲ Newcastle United ကတော့နီးပြ
အက်ဒီဟောက်ကိုအသင်းမှာဆက်ထိန်ထားဖို့ယုံကြည်နေကြောင်းဆိုလိုက်တယ်။အင်္ဂလန်လူဝေးစင်အသင်းပြီးပြဖြစ်လာပွဲရှိပြီးရေပန်းစားနေသည့်သူကိုကလပ်ဘက်ကဆက်ပြီးထိန်သိမ်းသွားမှာဖြစ်ပြီးတော့နီးပြဖြစ်သူကိုဆက်ထားမှာဖြစ်ပြီးထွက်ခွာခွင့်လုံးဝပြုမှာမဟုတ်ဘူးလို့ဆိုထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာသင်ပါအားလုံးကျေးဇူးတင်ပါတယ်။